তাও সাই সবাদি নিল বা মেতা ফুই ক আর কি নিজাই কয়রা তো মূর্খা তা মূর্খাই বা খায় ওরা দ সাকা সা তের ফা হ্যাঁ নিল ওরা লেবু দ বা ও ফেনে দের ফা ওরা যে খদ গলা খো দা নেমে ওরা ত খা লামে ওরা ওয়া দোয়া দ পালে আঠ খা ওরা পিয় তের ফা আমার যে পাফুরতা দ ও তুগ খলাবরা পিয়ত লা হেন লালে কামলু ওয়ে দক ওরা আগা লুই গিয়া নসরা তে তে ফানে তুমি থেনে পিয়ত ওদে পাফুরতা দা বিসঠি তে দাদিনে তো পালে ঠিরবরা লে ঠাবু লে পালা বাটাং মাদে ফাদু কে রওয়া তে তে ফা পাখু ওয়ে ফে বাপা সরা ফোতে ফা দুনে ওরা কলিং উই উই লাকিনে রাসে কাছি নে এ ডাকে নে ওয়েট ফ্লানে খুঁজা নে ওদের কুর হওয়া ডাকাই নে লখারে দাওয়া দে পাপ ফুর গেতে লড়ে গেলে ঠ মানে ওরা কলে উই টাঙের খাই পথর কি এ ডতে নিয়ে যে খুঁজা নেব খকুয়া সমা মে ওদের এটা দেটাই এটা মান্য ও আসুয়ার ইয়ে মূলালে ওদের নেব না বামনি খোলে ঠ বনে ওদের সু এটা ও তাদের ফার ফ্লা টেলি খুঁজানি না আর মিমিও কুয়া কুয়া টাকা মুড় খাই সাইনাই কাবলু মিওবা নেগা নিয়ানি ভাই মিওবো ওয়েও লারে এন আ লিয়া জোবা সেউসু সেচাও গো দেতা গামি গা পোজি পোমাওনে চুজু গেরে লো সৌ সুবা তদিন ফ্যাট মারে জানুয়ারি 24 এ গা শুয়েবো মিও সাকাটা শিখো আমাশ লিজে ইটা গা ঠট লারে এন আ লিয়া জোবা সৌ সুবা খে উ মিও নে গা তসে কাবলু মিও গো মনে গা জানুয়ারি 26 এ মা ওয়েও তোরা লো দেতা গান তোলাই এন আ সুবি গা বিও বারে কাবলু মিও দন ওয়েন লারে সৌ সুকো কাবলু নে পিউ গাও দাও তিন গান ওয়ে ওয়া দওয়া লে অকান পিউ রে নে সৌ সু মি দা সুবি গা কাবলু মিও আথা কাটে চাও নি গা নে লামবে ওয়ে আ দশাও ওজি পোমাও দপি গেট রে নে চোজো কম্পিউ দা রে লুকখে দা লু সু বারে এডি সে চাও গো তোয়াও চোজো বো চুনলা মিও নে কাবলু মিও গা আয়া দা বাই তং ফোন মিও সা গা রে গো ছো সোয়ে গা জিগং টচা সে টি গা নে তোয়া চোবি কাবলু মিও ওয়েন মা লে লু ওং নে চোজো দা লু কাবলু নে তদিন নে টিন সেট নি দে ইনফিনিটি গ্রুপ গা ফো পিয়া বারে ছেনে নেনে পাই সেনাই খুয়ে খাঙ্গা কাবলু ছাও ছাও মা ঠো লা তো ফোঙ্গা নেসেন সিটি সুইবো মিউ লিচি সেমা ঠো লা খামা ইন আ লিয়া চোবা সেকাউন সে চা জিগো মিউ সে এম ই সি দা সে তুই চোজো গা নি পাই নাই কাবলু মিউ তো উটি গা পিয়ালে ঠোখা তো যাও তিয়া দি সুবা সেকাউন সি না চোজো ইয়ান কাবলু মিউ বিবা মেতা তেখো গান নি লামা তো সাই সেটা থাকি লুটুজুগ ওজি বৌমাফেন সেনে নানে লিনাই খুয় চিং খামা সাতেঙ্গা তানি সংসাইলে সিজাও তিয়া দিল এফেডারি গ্রুগ ফোপাওয়ারে এদি সৌসু সেচাও মনে গানে গা নাই লমা কাবলু মিউ বৌয়াও লাবি লেমা কাবলু ছাও ছাও তে সিনে সুবারে লেসি কাবলু গোসিনে সৌসু আ কলে মিউ পে এ আপে বো সতামেলু জুসা যাও দেদা গান তোলাই এফে রেখা খাম মারে এই সে চা পাওয়ানু আমি সেতা মৌপে থা চে ফেপি মে মো চেনও পাওয়েন থাউনু রেগা চে গো লি পে মেলো মেলো পে খোলা নাও লেনে তাসেঙ্গা সে চাউনে থে পি আলো তিয়া যাও দেদা গান তোলাই এ আজু রেখা পিওবারে জানুয়ারি সে এই সৌ সু সে চাও খে উনে ওয়লা চেই তো ছো ঠোপি লালো থে তে মিমিয়া গে সেও সুগা চেনা রেগো লেনে তাসে বি সেটাই খাই না ফেটে লু পিও সু যাও খেউ নু না পিদু ওছো ই তাপে পাকা ফা তাওয়েন গা উ জোগা এমে বি গো পিও বালে চেনা রে দু ছাওলে আমি খসো না দিও মা দু ইয়া ছিলে পোনা নি ওয়ালে দু লুক নে আমি ছাই যা আকু এই বেই ছাওলে আমি খলা রে চেনা রে গা দু হু প্রথম মা রে দু দেলা গা জিনিস ছলা গো দে মে সু খলা দিও মা লেনা বে কাইনে পোনা নি বানো লেনা বে কাইনে লে দু টেটি দিনে মে পিয়া বুনি মা কি আলা গা প্রথম লাইন না দিয়ে দিয়ে কি না পাউ না আইও যা লাইন না দিয়ে কি না পাউ কো না মা লাইন টাইম নেই কো আরে শুরু লিখি এসে যাও তো লাইন না দিয়ে পিয়া বাইলে কো
်နေပြောင်းပြီးတော့မှလက်ပြန်ပြောင်းမယ်မင်းတို့ဒီဟိုလက်ချင်ကပြီးမှပြန်ကင်ဆိုပြီးတော့လေဟုတ်လည်းပြီးမှပြန်ကင်ဆိုပြီးတော့လက်လိုက်ပြန်သိပါရဲ့အဲ့ဒါလည်းပြီးတော့မှသူ့ကိုရောက်ပါလို့သူ့ခွန်ရကထွက်ပြေးလာတယ်ထွက်ပြေးလာတဲ့အနေအထားမှာတယောက်ကတော့သူတော်လိုက်အရာစုနေတော့ရပေါ့အချို့ကတော့သူပြန်မိသွားလားမသိဘူးဒီနေ့မနေ့ညမဟုတ်မနေ့နေ့လောက်ပါတေးဟုတ်တယ်သူတို့ကချက်ကောကိုမဟုတ်အဲ့ဒါကသူစစ်တောက်ထုတ်မှထွက်တာသူကလေကြီးရှစ်ဆရာနေတက်မှာပေါ့နော်ဆက်ပြေးကြလာဟုတ်လေကြီးရှစ်ဆရာမှာသူတို့တင်နာပေးမှပုံစံမျိုးပေါ့နော်ထားတာအဲ့ဒီကနေတော့သူကခွန်ရောက်ပေါ့ထွက်ပြေးလာတာကသူကတစ်ယောက်ကမလို့လဲလာပြီသူကတော့ထောင်ထဲမှာပေါ့ထောင်ထဲမှာနှစ်နှစ်ပေါ့နော်ချုပ်ထဲမှာတစ်နှစ်သုံးနှစ်ပေါ့သူကကားတိုက်မှုရကြတယ်သူကကားရှိနေတဲ့သူကဒီဟွာပေါ့ထောင်ထဲမှာရောက်တဲ့လူပေါ့သူကခင်းရင်းလူမျိုးကအပိုင်းရဒီသူရဲ့ခြေထားချက်လက်ကြီးအကုန်လုံးပြောတယ်သူကမိကနာမည်ပြောသူ့ခြေထားချက်လက်အကုန်ပြောတယ်သူရဲ့ဒီကြောက်ပေါ်မှာဆိုရင်တော့ဒီဘက်မှာသူကလူမျိုးချက်မှာကိုပေးမယ်လို့ပြောလိုက်ချက်ပေးပြီးတော့မှဒီဘက်ကိုသူလက်နက်ကန်ခိုင်းပြီးတော့မှသူရင်းအားဖြင့်အုံပြုတဲ့ပုံစံမျိုးဖြစ်လာပေါ့ဟုတ်လားတော့အမဟိုရှုဖို့လေ့ကျင့်ရှစ်ဆိုတာသူကလေ့ကျင့်ရတဲ့လေ့ကျင့်ရတဲ့အထက်မှာခေါ်လာတာပေါ့ခေါ်လာပြီးတော့မှရှုဖို့လေ့ကျင့်ရရှစ်မှာသူလေ့ကျင့်ရပေးမယ်ပေါ့ပြန်ပြန်အဲ့ဒီအရေးပြီးတော့မှသူကလက်နက်လည်းသူလိုကြီးမပေးရဲအဲ့ပုံစံမျိုးမှာကြည့်ရမနေ့ကမနေ့ကပေါ့နော်မနေ့ကတော့မင်းရတို့ဟိုဘာ24ရက်နေ့ရပါလို့မင်းရရောက်တာတော့ကား20နဲ့80တကယ်ရှိထဲကိုသူတို့ယူရောက်တာဒီစက်ကစက်က20နဲ့80ရောက်ပါတယ်တေချစ်ဒီကနေ့အကုန်ကျင်းသွားနေတယ်ပါတယ်ရာကနန်းကိုတော့ဒီ200တော့ရောက်ရှိမရှိဆင်ရတော့လာမှာဟုတ်တယ်ဟုတ်တယ်အဲ့ဒီကောင်ကကိုကသူတို့လုံနေတာကကိုကဟုတ်ပါတယ်အနေထားတယ်အခုကသူတို့ကနေပြီးတော့စစ်တောင်းထိုးတော့မှာစစ်တောင်းကမနေ့ဆက်လိုက်ပါတော့ဒီနေ့မနေ့ဒီနေ့မနေ့ကဟာမင်းမနေ့ကသူစစ်တောင်းထိုးပါပေါ့ပရိမနကစကြောင်းထိုးတဲ့အနေထားမှာသူတို့ကစကြောင်းမထိုးခင်ကိုသူတို့အရင်ထွက်ပြေးလာစကြောင်းနဲ့မပါဘူးသူတို့အရင်ထွက်ပြေးလာတာစကြောင်းထိုးသွားတာကဖြူဖကုန်းကနေပြီးတော့ခင်းဦးဘက်ကိုထိုးလာတာလေရွာလေးသူတို့ဟိုဟာလေးအကုန်ကွင်းပြီးတော့မှထိုးသွားတဲ့စကြောင်းကြီးကအင်အား300ကျော်400လောက်ရှိတယ်အဲ့အဲ့ချိန်မှာဒီစကားစရောပြူရောဒီထောက်သားရောပုံပါတာပေါ့အဲ့တော့ညားတယ်နောက်ပြီးတော့စကြောင်းသွားနေတဲ့ပုံစံကလည်းသူတို့အရင်တစ်ခါစကြောင်းသွားတယ်လို့ပေါ့နော်ကျွမ်းကျင်စစ်သားတွေသွားတာကတော့ပြောင်းပြီးတော့ခြာပြီးတော့သွားကြတယ်ဒီကဒီကောင်ကြီးကလည်းအဲ့လိုမသွားဘူးလို့ရှိနေတော့အချိန်မိလိုက်တော့အဲ့ဒီကောင်သွားလာတယ်ဘာမှမဝင်လာကြဘူးဝင်လာကြတာပေါ့ဝင်လာကြတော့ချိန်ကတော့ပရင်ပေးတာတွေဒါလည်းလိုအပ်တာလားမသိဘူးမကျွမ်းချင်လို့လားမသိဘူးပေါ့နော်အဝေးမှာမှားပြီးတော့သူတို့ရှင်းပြပြတဲ့အချိန်မှာကျွမ်းရရလာလို့ရှိတယ်ပြီးတော့ကြီးကြီးကျနေတဲ့ဘောက်ကြီးကျနေတဲ့လမ်းကျတဲ့လက်ပြပေါင်းတွေပေါ့နော်ဓာတ်တွေအကုန်လုံးသူတို့ကျနေကြတာလည်းရှိတယ်အဲ့ဟုတ်တယ်သူတော်မကနေဝင်လာအဲ့ဒီဝင်ငန်းလေးကိုပစ္စည်းတွေကျနေကြတာကလေးတွေရရှိတာပေါ့ဒီလိုစကြောမဆော့ခင်လေးချက်ပြီးတဲ့ဟာကသူအဲ့လိုဆော့ဖြစ်တာအဲ့တော့လွတ်လာလာပေါ့နော်တယောက်ကတော့အဲ့ကျဲ6ရက်ပေါ့တော့ပြန်ပြီးသွားလို့ချင်တာပေါ့ဆိုတဲ့ဒီခင်းရဲ့အဝင်မှာသူတို့ပြန်နေကြလို့ရှိတယ်သူတို့စကြောချင်းချင်းလေးပေါ့အကုန်လုံးယူစစ်တာဟိုအကုန်မပါလို့ရပါလားမသိဘူးလက်ကြလက်ရှာတော့6ဦးပေါ့နော်ဒီ6ဖြတ်ပြီးတော့မှအဲ့6ဦးကသူတို့ထွက်ပြေးရလာတာမဟုတ်ဒီ6ရက်ဘယ်တော့ဆက်တက်ရလာလဲမသိဘူးမဟုတ်နာသူပြန်တွေ့ရလာပဲစက်ကတော့ဘာသာသူနေပြီးခေါ်ရရှိတယ်ပြီးသူကလှမ်းပြောတယ်တက်ထွက်နေပြီအဲ့ဒီလေပြတ်ချော်နေတာလောက်ကိုတက်လာ။ဘာလို့လဲကောလင်းဘက်ကိုတက်မယ်လို့ထင်တာပဲ။သူကမလို့ကျွန်းလာကိုဖြတ်ပြီးတော့မှကောလင်းဘက်ကိုတက်မယ်လို့ထင်တာပဲ။အခုကစစ်ကောင်းပါလေ။ဟုတ်တယ်အဲ့အဲ့ထင်တာပဲအခုကတော့ငါတို့ကတော့ဒီကွာပေါ့ကိုရဲ့မြို့ရဲထဲမှာတက်နေတော့လို့သူတို့ကလေ။ဒီဘိုင်းဆက်ပြီးတော့မှဟိုဆောက်သားမှုတွေအများကြီးလုပ်နေတယ်။ခွဲကောင်းပြီးတော့အကျိုးကျိုးပြီးတော့လေ။ Twin Sense ဆိုတော့နောက်ပတ်မှာပေါ့။မတော်လာဆိုတာဟိုတူတူရွာတရာရှိနောက်ပတ်မှာမတော်လာဆိုတူရွာရှိတယ်။အဲ့ခင်းဒီဘက်ကခင်းကောင်းလာမှတူရွာမတော်လာလာကနေပြီးတော့မှရောက်ဆက်ဆိုရင်တမလူနယ်တွေကဈေးကုန်းပေါ့နော်ဈေးကုန်းပြသက်ဆိုတာရှိရအဲ့ဒါပြူရအဲ့ဒီကြောင်ရောက်အဲ့ဒီလမ်းကြောင်ကိုသွားမယ်လို့ဒီကခံမှန်းတော့ပေါ့နော်အခုလောလောဆယ်တော့မတော်လာနဲ့ခင်းချာမှမရှိတယ်ပေါ့လောလောဆယ်တော့အဲ့ဒီမတော်လာနဲ့ကြားရမှာပဲမတော်လာဆိုတာလည်းခင်းပြည့်လို့ပါပဲရှိမတော်လာလည်းမြောက်ထွက်ရင်တော့သူတို့လည်းလေအဲ့ဒါဆိုတော့ပြီးတာပါလေဒါပြူရင်းလည်းမြောက်ကိုပြူရင်းသွားရမယ်ဆိုတော့ပြီးတာပါပဲအဲ့ဒီကဘာတော့ရှိတယ်ကံရရရောရှိတယ်ကွာတေးတာတော့တော်တော်လေးတင်ရမလားပြီးခဲ့တဲ့နော်ပါလာဇန်ကကမ်ဘလူမျိုးနဲ့ထိဆက်နေတဲ့ကောလင်းမျိုးကိုတော်လိုင်းရက်တွေကတိုက်ခိုက်သိမ်းပိုက်ပြီးနောက်ဆုပ်စုကကောလင်းမျိုးကိုပြန်လည်တိုက်ခိုက်ရင်အင်အားဖြည့်တင်းနေတာဖြစ်ပါတယ်ခင်ဗျ